သမီးတို့ရဲ့မိသားစုတစ်ခုမှာအမိပြီးလို့ရှိရင်အဖေဟာအဓိကအရေးကြီးဆုံးဖြစ်ပါရင်အိမ်သားစုတစ်ခုအတွက်အိမ်သားဥစည်းတာဝန်ယူကမိသားစုစာဝတ်နေအတွက်ဖွေရှာပြီးတော့ကျန်းစာပေးရတဲ့သူဖြစ်ပါရင်ဒါကြောင့်မလို့သူရဲ့ကောင်းဖြစ်ဖြစ်ဆွေချင်းလေးဖြစ်ပါမယ်ဒီချင်းလေးကိုတင်းရီတဟာအောင်မရေးဆက်ပေးထားပါရှင်ဟုတ်လားဒီချင်းလေးသမီးအွန်လိုင်းပေါ်တင်းလို့ရှိရင်လည်းပေးသမားအပ်ပေးကြပါရှင်အဲစီရီထဲမှာလည်းပါမှာပါစီရီထွက်လို့အဲစီရီလေးထွက်လာလို့ရှိရင်လည်းပြည်သူများအားပေးပါရှင်Bye.